မိမိအပေါ်မတရားနိုင်ခြင်းသူမကောင်းချမ်းသူတွေရှိခဲ့ရင်ရွတ်ဖို့အာနာဆက်အလွန်ပြင်းထန်တဲ့ကာရာတော်ကြီးတစ်ပုဒ်ရှိခဲ့ပါတယ်။အဲဒီကာရာတော်ကြီးကတော့ဝေဒာတာကုကုတာတာဝေဒါရတာဒဒတ်တာရတာတာတာဒီကုကုတိတာတာကုတာကုပုဘုကုတာကုဒီစကားလုံးလေးဒီမှာအနတ်အဓိပ္ပာယ်တွေများစွာရှိပါတယ်။ဝေဒာတာကုကာရာပြန်လို့လည်းခေါ်ကြတယ်လို့တရားမင်းသက်ဆောင်ကာရာလို့လည်းခေါ်ကြပါတယ်။အာနာစက်ကအလွန်ပြင်းထန်လွန်းတာကြောင့်ကာရာတော်မြတ်ဖြစ်သဖြင့်အတိတ်ဘဝတုန်းကမိမိတို့ပြုလုပ်ခဲ့မှုတဲ့ဒါနပါရမီကုသိုလ်ကောင်းမှုတွေကိုတစ္ဆာပြုတိုင်တဲ့ပြီးရဟပေါင်းကိုအောင်မြင်စေပါတဲ့။မိမိအပေါ်မကောင်းကြံတဲ့သူမတရားနိုင်ခြင်းတဲ့သူများဆရာဆိုးများနတ်ဆိုးများကိုလည်းတံပြန်ထိခိုက်စေပါတယ်။ကာရာရဲ့အဓိကအကျိုးပေးကရံပေါင်းကိုအောင်မြင်တာပဲဖြစ်ပါတယ်။အတန်ပြင်းပြင်းနဲ့ပီပီတတအဖြတ်တောက်မှန်မှန်ရွတ်ဆိုပေးကြပါ။ရွတ်ဆိုရလွယ်ကူတဲ့ကာရာတော်လေးမို့လို့အများများရွတ်ဆိုဖို့လည်းလိုပါတယ်။အောင်မြင်ကြော်ကြားကြီးမြင့်လာသူတော်တော်များများရဲ့နောက်ွယ်မှာအတိတ်ကံအကျိုးပေးတွေအပြင်ပုံမှန်လက်ဆွဲထားတဲ့ရွတ်ဆိုလေးရှိတဲ့ကာရာတော်မြင့်လေးတွေလည်းအကျိုးပေးလေးပါနေတတ်ပါတယ်။ဒါကြောင့်ဝေဒာတာကုကာတော်ကြီးကိုမြန်မာပြန်ဆိုခဲ့ရပါတယ်။အနတ်ထိပ်ပေကတော့ဝေငါဤရန်သူဟုသမျှတို့သည်ဒါဝေးစွာအယက်တို့တာလှင်မြန်စွာကုပြေးစီကုန်ပါသည်ကုငါအာမကောင်းသဖြင့်ကြံကုန်သူတို့သည်တာမိမိအလိုလိုဒါအကြံအစီပြတ်သောအဖြစ်ဝေပျောက်စီကုန်သည်ဒါငါဤစေတနာကြောင့်ယတာအချံရံအကျော်စောတို့သည်လေဒါပွားများပါစေကုန်တည်းဒတ်တာငါပြုမိသောအကုသိုလ်ဆယ်ပါးတို့သည်ယငါပြုမိသောကုသိုလ်ဆယ်ပါး၏တကိုးတော်ကြောင့်ဒါပြေပြောက်စေကုန်တည်းတာဆက်ဆုပ်ဖွယ်သောသူတို့အား၎င်းတာအမျက်မာနဒေါသရှိသောသူတို့အား၎င်းဒီဆုံးမဩဝါဒပေးခြင်းဖြစ်တာလည်းရင်ကုအောင်မြင်စေတည်းကုထိုးတို့သောအမျက်မာနမန်တက်သူတို့နှင့်ဒီရှေမြင့်စွာတာအပေါင်းဖော်ရသည်တာဖြစ်ပါစေတည်းကုကုတို့စေရိုက်ပြုခြင်းလေးရှိသောဒါသူတော်ကောင်းတို့နှင့်တာလည်းရင်ကုဖြစ်လျာတန်တရာဘဝအဆက်ဆက်၌ဘုတွဲဆုံပေါင်းဖော်ခြင်းကိုပြုရစေတည်းဘုအာကုတ္တဇေယျပွားများသူတို့နှင့်ကုဖြစ်လေရာဘဝတန်တရာအဆက်ဆက်၌ဒအခခသိန်းကုတွဲဆုံပေါင်းဖော်ခြင်းမပြုရသည်သာဖြစ်ပါစေတည်းအားလုံးကိုကျေးဇူးတင်ပါတယ်ကာရာတော်မြတ်ကြီးကိုအစဉ်တစက်ရိုးဆိုခြင်းအပြင်မိမိအပေါ်ကိုမကောင်းကြံတဲ့သူတို့အားတံပြန်ထိခိုက်စေမှာဖြစ်ပါတယ်耶稣多耶稣不能